အခုလက်တလောစစ်ကောင်စီရဲ့ကျွန်တော်တို့တောင်ပြည်နယ်အတွင်းထဲမှာအဝင်းစီလှုပ်ရှားမှုတွေအဲလေရင်ဘုံကျဲတဲ့ကိစ္စတွေတော့ကျွန်တော်တို့ဒီသာခံပြည်သူလူဖိနေတဲ့ကိစ္စတွေကကျွန်တော်ပြန်ကြည့်လိုက်မယ်ဆိုရင်တော့ဒါတိတ်ကောင်းတဲ့လက္ခဏာတော့မဟုတ်ဘူးလို့ကျွန်တော်တို့မြင်ပါတယ်။အာဏာရှင်ရဲ့ဇယိုက်အမှန်ဖော်ပြနေတဲ့ကိစ္စတွေဖြစ်တယ်။ဒါကကျွန်တော်တို့ဟိုကျွန်တော်တို့မဟာမိတ်သုံးဖက်နဲ့လက်မှတ်ရေးထိုးထားတဲ့ hiking the volume check အခုအများကြီးစိန်ခေါ်မှုတွေဖြစ်နေတယ်လို့ကျွန်တော်တို့တွေ့နေရပါတယ်။ကိုထိုးထားတဲ့လက်မှတ်နော်ကိုပေးထားတဲ့ grid တွေကိုဟိုမလိုက်နိုင်ဘူးဆိုတဲ့ဟာကဒါတော်တော်ဟိုမကောင်းတဲ့ကိစ္စဖြစ်တယ်။ hiking the volume check ပဲကျွန်တော်တို့ဟိုအများကြီးပြန်သုံးတရမင်းအနေသာဖြစ်ပါတယ်။ကျွန်တော်တို့ဟိုမဟာမိတ်မြောက်ပိုင်းသုံးဖက်ကတော့ကျွန်တော်တို့ထူထားတဲ့ကုတိုင်းရီထူထားတဲ့လက်မှတ်ဖြစ်တဲ့အတွက်ကြောင့်ဒီ hiking the volume check အတိုင်းပဲကျွန်တော်ရက်ဒီမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့လည်းပြန်ကြည့်ကြည့်တာကတော့တရုတ်အထူးကိုယ်စားလှယ်နော်မစ္စတာတိန့်ရှိဖင်းကလည်းဒီ hiking the volume check ကိုဟိုခိုင်မာအောင်ဟိုအစွမ်းကုန်ကြိုးစားနေတာကျွန်တော်တွေ့ရတယ်ကျွန်တော်တို့အဖွဲ့နဲ့လည်းအဆက်မပြတ်ထွေထွေမှုတွေဆက်ဆံမှုတွေရှိတယ်ပြီးတော့ဒီမြန်မာကိုယ်စားလှယ်နဲ့တွေ့ရတယ်ကျွန်တော်တွေ့ရပါတယ်နော်ဆိုတော့ကျွန်တော်မြင်ပါတယ်မီရိုပင်ရှိစီကမူဒီတရုတ်ဟိုအစိုးရရဲ့ဥဆောင်မှုနဲ့ထူထားတဲ့ hiking volume check ကိုတော့အားလုံးလေးစားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒါပထမတစ်ချက်ပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီစကားစရဲ့လက်နက်ကြီးဒီနယ်ကိုလေကြောင်းစစ်စင်ရေးရောကျွန်တော်တို့ဒေတာအပြင်ထဲမှာဒီနောက်ချူဖက်မိုးကုတ်ဖက်မိုးမိတ်ဖက်ကျွန်တော်ရဲ့စစ်တီတာနှစ်အထူးသဖြင့်အဲ့ဖက်မှာဒီလိုဆက်တိုက်ကျူးလွန်နေတဲ့ကိစ္စတွေကတော့ပိုပြီးများလာတယ်။အဲ့လိုများလာတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့တော့ဒီစီရရတော့စီရရတဲ့အနေအထားဖြစ်ပါတယ်။အဲတာမင်းမဲ့စောစောတော့ကျွန်တော်ပြောသလိုပဲကျွန်တော်တို့ကြားထဲမှာတော့အခုတရုတ်ကကမ္ဘာခရကြားဝင်ထားတဲ့ hiking the volume check ရှိထားတော့ကျွန်တော်တို့စီအရပြင်းထန်တဲ့အခြေအနေထိတိုင်အောင်ဟိုဒီစကားစာစစ်ကောင်စီကလှုပ်လိမ့်မယ်မဟုတ်ဘူးလို့တော့ကျွန်တော်တို့အဲ့လိုထင်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ကဒီစီရီတတိတော့အများအားရှိရမှာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့အခုမြန်မာနိုင်ငံတနန်တရားမှာစစ်ကောင်စီကစီရီလှုပ်ရှားမှုတွေပူပြီးတော့မှတိုးပြီးလုပ်နေတာတွေ့ရတယ်သူအနေနဲ့လည်းစီရီအခက်ခဲတဲ့အခြေအနေတွေအများကြီးဖြစ်တော့ကျွန်တော်တို့ဒေတာဖက်ကိုလင်းဘုံကျရတယ်နော်လူထုကိုထိခိုက်စေတဲ့ကိစ္စတွေကိုမလှုပ်လာနိုင်ဘူးလို့ပြောလို့တော့မရဘူးဒါကြောင့်မို့ကျွန်တော်တို့အနေနဲ့လူထုကတော့ဒီကိစ္စကိုပေးချာကျွန်တော်တို့စီရတော့တော်လိုင်းသတိတော့အမြဲရှိဖို့လိုအပ်မယ်လို့ကျွန်တော်တို့ပြောချင်ပါတယ်အဲကျွန်တော်တို့အနေနဲ့လည်းစကစစ်တပ်က hiking the bone new check ကိုကြော်လွန်ပြီးတော့မှเนาะလင်းဘုံကြီးရတယ်လက်နက်ကြီးရတယ်ဆက်ပိုက်လှုပ်လာမယ်ကျွန်တော်လူထုတွေကထိခိုက်နေတဲ့မှုတွေပူကြီးလာမယ်ဆိုရင်တော့ကျွန်တော်ပြည်သူလူထုကိုအကောင်းဆုံးခုခံကာကွယ်သွားဖို့ကတော့ဒါကျွန်တော်မှတောင်းမရှိပါတယ်ဟုတ်ကဲ့ပါကျွန်တော်တို့တအားသမရုံနဲ့ကချင်လွတ်လပ်ရေးသမရုံနဲ့ကကျွန်တော်တို့ကြာရှည်စွာလက်တွဲလာတဲ့မဟာမိတ်အဖွဲ့အစည်းတွေဖြစ်ပါတယ်အဲကျွန်တော်တို့မဟာမိတ်အဖွဲ့အစည်းတွေဖြစ်တဲ့အတိုင်းနှစ်ဖွဲ့အပြန်အလှန်ပူးပေါင်းဆောင်ရွက်မှုတွေရှိတယ်ဗဟုအဆင့်ကောအောက်ခြေအဆင့်အတီးတီးမှာတော့ကျွန်တော်တို့ဟိုပူးပေါင်းဆောင်ရွက်မှုတွေရှိပါတယ်နော်ဒါကြောင့်မို့ကျွန်တော်တို့ခုလက်တော်ဖြစ်နေတဲ့ကျွန်တော်တို့ရင်ဆိုင်ရတဲ့ထိတွေ့မှုပုတ်တိုက်မှုတချို့ရှိပါတယ်အဲ့ဒီအတွက်ကြောင့်လည်းကျွန်တော်တို့ဟိုနှစ်ဖက်အဖွဲ့အစည်းတွေ့ဆုံပြီးတော့မှဒီကိစ္စကိုဖြေရှင်းဖို့ကျွန်တော်တို့လည်းကြိုးပမ်းဆောင်ရွက်နေပါတယ်ဒါကြောင့်မို့ကျွန်တော်တို့နှစ်ဖက်အဖွဲ့အစည်းခေါင်းဆောင်ကြအမြဲတွေ့ဆုံဆွေးနွေးနေကြမယ်နိုင်ငံရေးအရာပြည်လည်မှုတွေရရှိအောင်ဆောင်ရွက်သွားမယ်ဆိုရင်တော့ကျွန်တော်ထင်တာမပြည့်လည်စရာနဲ့ရှားကြောင်းတော့ဘာမှမရှိပါဘူးခုဖြစ်နေတဲ့ပြဿနာကမဟာမိတ်အဲ့ကြဖြစ်နေတဲ့ပြပကပဲဖြစ်တယ်လို့ကျွန်တော်ဒီလိုမြင်ပါတယ်။ဟိုတခြားတော်လင်းရဲ့အတွက်အရေးကြီးတဲ့ကိစ္စတွေဆောင်ရွက်နေတဲ့ကိစ္စတွေဖြစ်နေလို့ကျွန်တော်တို့ကျွန်တော်မဟာမိတ်အကောင်းဆောင်ချင်းချင်းနဲ့တွေးဆုံညီနိုင်နိုင်ဖို့ကျွန်တော်အချင်းချင်းချိန်ထားတယ်ဒါပေမဲ့မတွေးဖြစ်နိုင်ဘူး။ဟိုမတွေးဖြစ်နိုင်ပေမဲ့လည်းကျွန်တော်ထင်တယ်အဲကျွန်တော်တို့အဖွဲ့အစည်းအနေနဲ့ဆိုရင်တော့ကျွန်တော်အောက်ခြေကိုပြဿနာတွေဒီချက်ကြီးထွားမကွာအောင်အကောင်းဆုံးထိန်းသိမ်းနေနေလုပ်ဖို့နော်အကျွန်တော်တို့ရဲ့ဒီအဖွဲ့အစည်းရဲ့ရည်မှန်းချက်ဖြစ်တဲ့နိုင်ငံရည်မှန်းချက်လည်းကျွန်တော်အကောင့်တွေပေါ်ဖို့လိုတယ်။တစ်ဆက်တည်းမှာပဲကျွန်တော်မဟာမိတ်နဲ့လည်းဒီထက်ပိုပြီးပြည်နာတွေမကြည်သွားအောင်ဆောင်ရွက်ဖို့လည်းကျွန်တော်တို့ရဲ့တပ်မှုတွေတပ်ဖွဲ့တွေကျွန်တော်တို့ရဲ့အုပ်ချုပ်ရေးနဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့အမြဲတစေကျွန်တော်တို့လမ်းညွှန်ကျွန်တော်မှာကြပါတယ်เนาะဒါပေမဲ့ဒီအခုလက်ရှိဖြစ်နေတဲ့ဤပညာခေတ်အရာကျွန်တော် online တွေမှာတော့အမျိုးမျိုးရေးသားနေကြတာကျွန်တော်တွေ့ရတယ်အဲ့လိုရေးသားနေတဲ့ဟာကိုလည်းကျွန်တော်တို့က
ကျွန်တော်လူထုတွေကိုကျွန်တော်ရဲ့ CSU တွေကျွန်တော်လူငယ်မျိုးသမီးတွေကိုလည်းကျွန်တော်တို့ဟိုမြေသားရခဏရှိတယ်လူငယ်တွေ CSU တွေကလည်းအဲဒါကိုနိုင်ငံကြီးပါနမှုရှိနေနေကြတာကိုကျွန်တော်အများကြီးဆုတင်ပါတယ်ဒါတွေကကျွန်တော်ဘာမှပြင်လဲတုံ့ပြန်ဖြေရှင်းဖို့ဟိုမလိုအပ်ဘူးကျွန်တော်တို့ဖြေရှင်းနေလဲတာကပြဿနာပိုရှုပ်ဖေးစီတာပဲဖြစ်ပါတယ်เนาะဒါကြောင့်မို့ကျွန်တော်တို့ဟာကျွန်တော်တို့ PSLF ပလောင်ပြည်နယ်လူမျိုးရေးတပ်ဦးရဲ့နိုင်ငံရေးဦးဆောင်မှုနဲ့ကျွန်တော်တို့ဟိုအမျိုးသားလူမျိုးရေးအတွက်ကျွန်တော်တို့ကြိုးပမ်းဆောင်ရွက်လာတာအခုဆိုရင်ကျွန်တော်တို့စီရနိုင်ငံရေးရကျွန်တော်နယ်မြေအုပ်ချုပ်ရေးရကျွန်တော်ထိုက်တင်လောက်ကျွန်တော်တို့ဟိုအရင်တုန်းကပလောင်တအားပလောင်လူမျိုးတွေမရရှိခဲ့တဲ့အခြေအနေကိုကျွန်တော်အခုအများကြီးရရှိနိုင်ခဲ့ပြီဖြစ်တယ်ဒါအဲ့ဒါကကျွန်တော်တို့တအားဒေတာပြည်သူလူထုအားလုံးနဲ့ကျွန်တော်တို့ PSLM နဲ့ပူးပေါင်းဆောင်ရွက်မှုပဲဖြစ်ပါတယ်ဒါကြောင့်မို့ဟိုကျွန်တော်တို့ကစိတ်ရှိဖို့လိုတယ်သီးခံဖို့လိုတယ်ကျွန်တော်တို့အောက်ချီမှာဖြစ်နေတဲ့ပြည်ထောင်တာကိုကျွန်တော်စိတ်ရှိလက်ရှိအကောင်းဆုံးပူပေါင်းဆောင်ရွက်နေတဲ့ဒီလမ်းနဲ့ဖြည့်ရှင်းဖို့လူရဲ့အဲ့ဒီအတွက်လည်းစိတ်ရှိပြီးဆောင်ရွက်နေတဲ့လူတွေအားလုံးကျွန်တော်အများကြီးစုတင်ချင်ပါတယ်အဲ့လိုလဲဆက်လက်ဆောင်ရွက်ဖို့လိုအပ်တယ်လို့ကျွန်တော်တိုက်တွန်းချင်ပါတယ်ပြပါဒီစောစောတော့ဒီကျွန်တော်ကချင်ကိစ္စနဲ့ပြောသူပါပဲကျန်တဲ့ EEO ကျွန်တော်ရဲ့မဟာမိတ်အဖွဲ့ဖြစ်တဲ့ SSDB ရှင်အဖွဲ့ကျွန်တော်တို့နဲ့အခုညီနောင်မဟာမိတ်တုံးဖို့မြောက်ပိုင်းညီနောင်မဟာမိတ်တုံးဖို့ဖြစ်တဲ့ကိုကန်နဲ့ကျွန်တော်တို့ကတော်လန်ကြီးတွေကိုတကယ်လက်တွေ့ကြိုးစားအကောင့်တွေဖော်နေတဲ့လူဖြစ်တဲ့အတွက်ကြောင့်เนาะလက်တွေ့ကြကြတိုက်ပွဲဝင်နေအထူးဖြစ်ကိုကန်ပေါ့အောက်ချီမှာတော့အဲ့လိုဟိုမလိုလားအပ်တဲ့ပုတ်တိုင်မူလီနားလဲမှုလွဲတဲ့ဟာလေးနည်းနည်းပါးပါးတော့ရှိပါတယ်ဒါပေမဲ့ခဏကျွန်တော်ပြောလို့ပဲကျွန်တော်တို့ကမဟာမိတ်အဖွဲ့အစည်းတွေဖြစ်တယ်ဒါကမဟာမိတ်အတွင်းရှိတဲ့ပြိပကပဲဖြစ်ပါတယ်အဲ့ဒါကိုလည်းကျွန်တော်ခေါင်းဆောင်အထိပ်ပိုင်းမှာကျွန်တော်တို့အမြဲတမ်းကျွန်တော်တို့အတူတူနေတယ်တူတူအစည်းအဝေးလုပ်နေတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်အောက်ခြေကိုလည်းကျွန်တော်တို့ထိန်းထိန်းထိန်းလုပ်ဖို့နော်မလိုအပ်တဲ့ပြဿနာတွေထပ်မဖြစ်ဖို့ကျွန်တော်အမြဲတမ်းညွှန်ကြားပါတယ်ဒါကြောင့်မို့ဘာမှဒီထက်ပို့ပြီးတော့ဘာမှလည်းစိုးရိမ်စရာမရှိဘူးလို့ကျွန်တော်ရှင်းလင်းချင်ပါတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ကိုယ့်ရဲ့နိုင်ငံရေးတွေကိုဘယ်လိုပုံစံနဲ့ကောင်းကောင်းတည်ဆောက်ကြမလဲဘယ်လိုရှေ့ဆက်ဆောင်ရွက်ကြမလဲဆိုတာကျွန်တော်တို့ကောင်းကောင်းမုံမရှိပါတယ်เนาะဆိုတော့ဒါကြောင့်မို့ကျွန်တော်တို့ဟို SSPB နဲ့ပဲဖြစ်ဖြစ် MNDE ကိုကန်နဲ့ပဲဖြစ်ဖြစ်တော့ကျွန်တော်တို့မဟာမိတ်အားလုံးနဲ့เนาะခဏတော့ကချင်းအဖွဲ့စည်းလို့ပဲကျွန်တော်တို့ကCC လုံးလုံးနဲ့ဒီအာနာရှင်စနစ်ကိုဟိုအတူတူတော်လန်ကြဖို့ကျွန်တော်တို့အလုံးလုံးနေကြတဲ့မဟာမိတ်တွေပဲဖြစ်တယ်လို့ကျွန်တော်ရှင်းလင်းချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်လက်ရှိနိုင်ငံရေးစီအခြေအနေပြသပြီးတော့ကျွန်တော်တို့ရဲ့တောင်းဒေတာအတွင်းမိဘပြည်သူတွေကိုကျွန်တော်အဓိကမှာကြားချင်တာကတော့ကျွန်တော်တို့က hiking သဘောညီချက်ကိုဟိုကျွန်တော်တို့မြောက်ပိုင်းမဟာမိတ်သုံးဖွဲ့နဲ့ကျွန်တော်တို့ဒီတရုတ်ကကမ္ဘာကထာပြုပြီးတော့မှကျွန်တော်တို့ဒီစကားစားနဲ့ကျွန်တော်တို့လက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်ဇန်နဝါရီ17ရက်နေ့ကလက်မှတ်ရေးထိုးတာဖြစ်တယ်ဒါပေမဲ့လက်မှတ်ရေးထိုးထားတဲ့ဆိုပေမဲ့လည်းကျွန်တော်တို့တအားဒေတာနဲ့ကိုကန့်ဒေတာမှာတော့အဲ့ဒီမှာပဲတိုက်ပွဲရက်တာဖြစ်ပါတယ်စာချုပ်အရနော်ရက်တယ်ဆိုပေမဲ့လည်းခဏကျွန်တော်ပြောသလိုကျွန်တော်တို့ဒေတာအတွင်းထဲမှာအထူးဖြင့်ကျွန်တော်တအားပလောင်ဒေတာအတွင်းထဲမှာလက်နေကြီးပြစ်ခတ်တာတွေလေးရင်ဘုံကျဲလေးရင်နဲ့ဘောလာဘုံကျဲတာတွေကတော်တော်လေးဆက်ပိုက်ဆက်ပိုက်ဖြစ်နေတယ်အချင်းကြီးတော်တော်များများလည်းဖြစ်နေတယ်เนาะအလားတူပဲကရင်ပြည်ရခိုင်ပြည်ကချင်ပြည်ကရင်ပြည်စားသဖြင့်ဒီမြန်မာပြည်ရဲ့အညာဒေသတွေမှာเนาะမြန်မာပြည်အနှံ့ဒေသတွေမှာလည်းဒီတိုက်ပွဲထိတွေ့မှုတွေတော်တော်ကြီးမားလာတာကျွန်တော်တွေ့ရတယ်တိုက်ပွဲကြီးမားလာတဲ့နဲ့အတူမြို့တင်ထဲမှာရောနေရာအနှံ့ပြားမှာစကားစားစစ်တပ်ရဲ့ရက်ဆက်ကြမ်းကြုံမှုကလည်းပုံပြီးတိုးလာတယ်เนาะဒါကြောင့်မို့ကျွန်တော်တို့ကတော့စူးရင်လေဒီစကားစားကတူထူးထားတဲ့တဘောတူထားတဲ့ hiking တဘောချက်ကိုသူတကယ်လိုက်နာနိုင်ပါမလားကျွန်တော်တို့တန်လျာတော့ရှိပါတယ်เนาะဒါကြောင့်မို့ဟိုကျွန်တော်တို့ကစကားစားဟိုလိုအပ်တယ်လို့သူစိတ်ကစားနေမှာဖြစ်တဲ့အတွက်ကြောင့်ဟိုကျွန်တော်လူထုကိုကျွန်တော်တို့အထူးမှာကြားချင်တာကတော့ကျွန်တော်တို့တော်လိုင်းသတိစီရီသတိတော့ကျွန်တော်မပြတ်ဖို့တော့လိုပါတယ်အချိန်နေသိမှတ်မှုတွေအချိန်ကြီးပေါ်ပေါက်လာနိုင်တဲ့အနေအထားမှာရှိတယ်လို့ကျွန်တော်တို့ဟိုပြောချင်ပါတယ်เนาะလူထုအပေါ်မှာဖိနှိပ်မှုတအားများလာမယ်ဆိုရင်တော့ဒါကကျွန်တော်တို့လူထုကိုဟိုကာကွယ်ရမယ့်တာဝန်ရှိတယ်ကျွန်တော်ခုခံကာကွယ်ရမယ့်တာဝန်တွေရှိပါတယ်ဒါကြောင့်မို့ဟိုအဲ့လိုဖြစ်လာမယ်ဆိုရင်တော့ကျွန်တော်ဒေတာထဲမှာတိုက်ပွဲတွေကအခြေအနေပြန်ဖြစ်လာနိုင်တယ်เนาะအဲ့လိုပြန်ဖြစ်လာနိုင်တဲ့အတွက်ကြောင့်ကျွန်တော်ထင်တယ်ကျွန်တော်တို့တော်လိုင်းသတိကြောင့်ဟိုအထူးသဖြင့်ကိုယ့်ရဲ့အလူမှုဘဝအလုံးချိုးရေးကိုကျွန်တော်သိချာ
อยู่ไซผู้หลุเลยตูตูสากะซะอดิกะเราတို့ကိုချိန်ချောင်းနိုင်တာကလေချောင်းစစ်စင်ကြီးတွေဖြစ်ပါလေလက်နေကြီးတွေဖြစ်ပါလေဒါကြောင့်မို့ဟိုကျွန်တော်တို့အဲ့ဒါဒီအိတ်တန်ကိုခံနိုင်အောင်ကျွန်တော်တို့ဘလူဂျွန်နေစီမံရမယ်ဆိုကျွန်တော်တို့ဟိုတီချာစီမံဖို့လိုတယ်အဲပြီးတော့ကျွန်တော်တို့ဒီအာကြောင်းမဲဒီဘောလာရှူစားတဲ့ဖြစ်အကျွန်တော်မိုးကုတ်မွေးမိတ်တော့ကျွန်တော်တို့တအားလေးသာအတွင်းထဲမှာကျွန်တော်တို့တမဟာနှစ်တမဟာလေးကြံနေတဲ့ဒေတာမှာဆိုရင်တော့အဲ့ဒါစကားသားနဲ့နီးစက်နေတဲ့ဒေတာဖြစ်တဲ့ဆိုတော့ဟိုကျွန်တော်တို့အထူးစိတ်ကိုစိုးရင်နေရတဲ့အနေအထားဖြစ်ပါတယ်ဒါကြောင့်မို့ဟိုကျွန်တော်အထူးသတိထားရမယ့်အခြေအနေဖြစ်တယ်လို့ကျွန်တော်မြင်ပါတယ်အဲ့လိုသတိထားတဲ့အနေနဲ့ဆိုရင်ကျွန်တော်စောစောပြောတယ်လုံချုံရေးနေမှာမကဘူးကျွန်တော်ရဲ့စားဝတ်နေရေးရိတ်စားနေရိတ်ကဖူလုံရေးကိစ္စတွေပါကျွန်တော်တို့ပြင်ဆင်ဖို့လိုပါတယ်စားနေရိတ်ကကိစ္စတွေကတော့ကျွန်တော်မြင်တယ်ကျွန်တော်တအားပလောင်ဒေတာနော်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူထုအားလုံးဟိုဒါသတိထားတင်တဲ့အနေအထားဖြစ်တယ်လို့ကျွန်တော်မြင်ပါတယ်အခုကမြန်မာနိုင်ငံတစ်ခုလုံးကစစ်မီတွေပူပြီးတောင်းလောင်လာတဲ့အတွက်ကြောင့်ကျွန်တော်ထင်တယ်အဲကျွန်တော်တို့စာဝန်ကြီးကုန်စည်နှုန်းတွေအစအင်မတန်ကိုကြီးလေးလာတာဖြစ်တယ်အဲကုန်စည်နှုန်းတက်တာနဲ့အတူဒီစစ်အာဏာရှင်တွေဖိနှိပ်ကန့်တတ်မှုတွေကြောင့်ဝယ်လို့ခက်ခဲတဲ့အနေအထားတွေလည်းအများကြီးကြုံလာရတယ်ဒါကြောင့်မို့ကျွန်တော်ပြည်သူလူထုအားလုံးကမြန်မာနိုင်ငံရှိတဲ့တိုင်းဒေသပြည်သူလူထုအားလုံးကဒီကိစ္စကိုကျွန်တော်တို့ဟိုကုဒေတာအသွင်းမှာနော်ကိုဒီစစ်ဘေးတော့အားလုံးကစစ်ဘေးတင့်နေတဲ့ဒုက္ခတွေတွေပဲဖြစ်တယ်။အဲဒါတွေအားလုံးကျွန်တော်တို့အတူတူဥအောင်ဖြေရှင်းဖို့လိုတယ်။နော်ကျွန်တော်တို့ဒီစစ်အာဏာရှင်ဖျောက်ချရေးတော်လင်းရေးလုပ်နေတဲ့ကာလတွေမှာကျွန်တော်တို့အောင်မြင်မှုတွေမရခင်မှာတော့ဒီလိုအခက်အခဲတွေပိုပြီးပြင်းထန်လာနေတဲ့အနေအထားရှိပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့လူမှုဘဝလှုပ်ချုံရေးရောကျွန်တော်စားနေရိတ်ခါဖူလုံရေးအတွက်ရောကျွန်တော်တို့ဟိုပြင်းပြင်းစစ်စစ်နဲ့ဝိုင်းဝန်းဆောင်ရွက်ဖို့လိုအပ်တယ်ကျွန်တော်တို့တော်လိုင်းရေးအဖွဲ့အစည်းတွေအားလုံးကလည်းဒီအခြေအနေစိုးတရက်ကိုကြိုးလွားနိုင်အောင်ကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်နေတယ်လို့ကျွန်တော်ပြောကြားချင်ပါတယ်ဟုတ်ကဲ့ပါ